Okay, mingla ba shin. Aku de ka chuma ye channel li ya ni. Ain dwin phit ma dai yin si phit tin pya be twa ma ba do. Malaka ayue guava leaf. Chu chi su ni ni. Ya be twa ma phit ba ya shin. Okay, chuma lo de ya malaka ti yu นี่ฉะๆซ่าตองจ้ะนี่ดิมาลกาตี้เดมาปาเนี่ยดิไวตามินซีเจ้านี่โหเลยชาวันนี้เนี่ยเนาะดิทุกคนเนาะชาเจ่ยาบ่เนาะจมารุเจอเหมียมาลกาตี้เดมาปาได้ไวตามินซีเจ้าโหเลยจมารุตีเจ๋เลยแต่เจ้ามาลกาตี้เหรอจมารุเนาะเย็นๆนี่ๆคอมๆเมมๆเนี่ยวนอยู่ซ่าตองจ้ามาเลยทุกๆ ဒီမလကာရွက်ပေါ့နော်မလကာရွက်ရဲ့အတုံးဝင်ပုံကိုတော့ဒီတိတဲ့သူနဲမယ်လို့ကျွန်မထင်ပါတယ်ဒါကျွန်မထင်ပြောတာပါနော်ဒါကြောင့်ဒီဗီဒီယိုဖိုင်လေးမှာကျွန်မဒီမလကာရွက်ရဲ့အတုံးဝင်ပုံလေးတွေကိုတကယ် ASEAN Harvey Plants Advantages Channel ရာနေကျွန်မကြည့်တယ်ကြည့်ပြီးတော့လေ့လာပြီးတော့မှဒီကျွန်မတို့တွေမလကာရွက်ရဲ့အတုံးဝင်ပုံကိုစုစည်းပြီးတော့ဒီ post လေးမှာလေ့လာတင်ပြလိုက်ပါတယ်ကိုလေးချိန်ရှော့ချခြင်းတဲ့သူတွေဝိတ်ချခြင်းတဲ့သူတွေကဒီမလကာရွက်ကိုတဘာဝတိုင်းနေပူလှမ်းပြီးတော့ဖြစ်စေ ဒါမှမဟုတ်အာဖန်တဲမှာမီးအပူချိန်နည်းနည်းလေးနဲ့ပူပေးအချောက်လမ်းမျိုးဖြစ်စေအဲ့ဒီမလကာရဲ့အချောက်ကိုလက်ဖက်ချောင်းနဲ့ရောပြီးတော့ပုံမှန်နေစဉ်သမီးမစားခင်သမီးစားပြီးညနေသမီးမစားခင်သမီးစားပြီးဒီ guava leaf တီးကိုတောက်သွားမယ်ဆိုရင်ဝိတ်တက်နေတဲ့သူတွေကိုလေးချိန်တက်နေတဲ့သူတွေကို ဝိတ်ကြာစီပါတယ်အားလုံးသိတဲ့အတိုင်းပါပဲဒီမာလကာမှာပါတဲ့ဗိုက်တာမင်စီတက်ဟာအင်မတန်မှအကျိုးရှိတယ်ဒါကြောင့်မလို့ဒီမာလကာလိဖ်တီးပေါ့နော်မာလကာရွက်လက်ဖေးမာလကာရွက်ရင်းနှီးချမ်းကိုတောက်ပီးခြင်းဟာကိုယ်လေးချိန်ရှော့ခြင်းတဲ့သူတွေဝိတ်ချခြင်းတဲ့သူတွေအတွက်အများကြီးအကျိုးရှိပါတယ် ပုံမှန်လဲတောက်လို့ရနေစဉ်အဖက်ချောက်ခတ်တယ်လို့မာလကာရွက်ချောက်ကိုဖြစ်စေမာလကာရွက်အဆူဖြစ်စေရင်းနှီးနေတဲ့မှာရင်းနှီးပူပူထဲမှာထည့်ပြီးတော့ဒီအဖက်ချောက်ပြခတ်ပြီးတော့တောက်မယ်ဆိုရင်စီးကြိုသမားတွေအတွက်စီးကြိုတက်တဲ့နှုန်းကြပါတယ်သူကသွေးထဲမှာရှိတယ်ကိုလက်စထရောတွေကိုလည်းတော်တော်များများရှော့ချပေးပါတယ် ဒီမာလကာရွက်ဟာဒီတကုတ်စားလိုက်ရင်အများအားဖြင့်ဝမ်းရှော့တတ်တဲ့သူတွေပေါ့ပြတ်တတ်တဲ့သူတွေဝမ်းကိုက်တတ်တဲ့သူတွေပေါ့နော်စားမှလို့ဝမ်းကိုက်တတ်တဲ့သူတွေပါအဲ့ဒါဆိုရင်ဒီမာလကာရွက်ချောက်ရင်းနှီးချမ်းဟာအင်မတန်မှကောင်းပါလေဝမ်းရှော့ဝမ်းကြက်ဝမ်းကိုက်ဟောကားတွေတတ်တာပြတ်ကွင်းစေပါလေဒါဖြင့်ဒီမာလကာရွက်ချောက်ရင်းနှီးချမ်း အစာချေခြင်းကိုထောက်ပို့ပြပါတယ်အစာဟုတ်ဖို့ခြေစေပါတယ်အစာစားပြီးတိုင်းအစာစားပြီးတိုင်းတောက်ရင်အစာချေစေပါတယ်ဒီ guava leaf tea digestive system ကိုအများကြီးအကျိုးပေးပါတယ်ဒါပြင်သွားကိုက်ခြင်းလေကြောင်းနာခြင်းဒီတဖုံးကသွေးလေးတွေထွက်ပြီးတော့တချို့ဆိုရင်ဒီတစ်ခုခုစားလိုက်ရင်တဖုံးကသွေးထွက်တတ်တဲ့ယောဂတဖုံးယောဂလေးပေါ့နော်တဖုံးမှာသူ အားနေတဲ့ယောဂပေါ့နော်ဒီနေရာတွေကိုလည်းကျွန်တော်တို့ကဒီမာလကာရွက်တဖိရည်ကိုပလုတ်ခြင်းမယ်နော်လက်ချောင်းမှာအလုတ်ခြင်းမယ်ဒီတဖုံးဒီပပတ်လေးကိုအနှံ့ရောက်အောင်ပလုတ်ခြင်းပေးမယ်ဆိုရင်ဒီသွားကလက်ချောင်းနာတဖုံးယောဂဒီကိုလည်းဒီ guava leaf tea နော်ဒီမာလကာရွက်တဖိရည်ရင်းနှီးချမ်းအများကြီးတော့အများကြီးတက်တာပျောက်ကင်းစေပါတယ်
Kajin, a toku yoga, a fiba shia duri, no di piata ni de duri by sole di Malaka yada pi puli u, tapi tempin di yoga tata, plugin si parishe. Okay, Malaka yue a tom pibo, a tojo cleo, tempio piava machine. Malaka yue ku, tu tapawa dine. Nipu Camido, Chowna Pisi, the whole Kulu Muru Masu, Jolly, Catina Yapido, Avanema, me, a pitching in a session that she bought tomorrow. Do, me the name of Pivane, meaning a name, Chowna, in Missusureu, Tavio, the Petal Catalo Tavio, tomorrow, the Petal Sa, the Malaga Yachabo Tavio, don't like it. And now to be waro, Uchamaru, the Malagayo, same time as one of Tony Yare, a Malagayo, unless a set, same with you, the Catilina Yabido, Hinui, Pureu, Tavi of Minnesota of Saint Ame, Yawli Piala is with him, to Uchamaru Jinu Janu, Tau Yamare, Tabamole, the Malagayo, so. Mean and early neighbor, Jamari, a sukan label, the petal cut sukan middle. 7 years and I'm the last one, young brown dog is way, Jamaru. Talk to me, Yavi. Jesuit to my chin, Jamaye, may sweep out, Korean Kuba, who's a chop brother, Nayoga with Namia, paint our young boy, him between the loo, Lemia, and I'll show that the dab yaw him. Tadoyado, Shijabazi Shin.